是来的我来了一点瓜11 broadcasting ကြည့်ရှုအပိနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Next the movie season ကနေကြိုဆိုလိုက်ပါတယ်ဒီ season ကတော့မကြခင်မယုံတင်ပြသမယ်ရုပ်ရှင်စကားကြီးတွေအကြောင်းကိုတင်ဆက်ပေးနေတဲ့ season ပဲဖြစ်ပါရှင်ဒီ The Next the movie season မှာတော့ director ကိုပဖန်တီးပုံဖော်ရေးကူထားတယ်ဘဘကထော့စရက်ရုပ်ရှင်စကားကြီးအကြောင်းကိုပရိသတ်တွေအတွက်တင်ဆက်ပေးတော့မှာဖြစ်ပါရှင်ဒီစကားမှာတော့အကယ်ဒမီမြင့်မြတ်တယုတ်ဆောင်ခင်လိုက်တယုတ်ဆောင်ချုပ်ကတယုတ်ဆောင်ရစာနေဝင်တယုတ်ဆောင်အရိုင်တယုတ်ဆောင်ညညောင်တယုတ်ဆောင်ဆွေဆန်တယုတ်ဆောင်ရွှေသမီးတယုတ်ဆောင်မုံနှုနဲ့အတူအခြားနုပညာရှင်များစွာကပါဝင်တယုတ်ဆောင်ထားကြပါတယ်။ဒီစကားမှာတော့ဘဘကူအဖြစ်အကယ်ဒမီမြင့်မြတ်ဘဘပီအဖြစ်တယုတ်ဆောင်ခင်လိုက်ဘဘကောအဖြစ်တယုတ်ဆောင်ချုပ်ကProfessor Lion အဖြစ်တယုတ်ဆောင်ရာဇာနေဝင်စောင်းဝေအဖြစ်တယုတ်ဆောင်ရွှေသမီးမိုးဆွေအဖြစ်တယုတ်ဆောင်ဆွေစံလွေဝါအဖြစ်တယုတ်ဆောင်မုံတို့ကအဓိကပါဝင်တယုတ်ဆောင်ထားကြပါတယ်မရှိတဲ့ပစ္စည်းရဲ့စမ်းနေတို့ရှိမှာအများကြီးရှိတယ်ကွာအဲ့ဒီကိုမင်းသွားနိုင်အဲ့ပစ္စည်းတွေရမှာပဲကွာမောလိုက်တာကွာငါမရှိဘူးကွာနောက်တစ်ခါပြန်ပြောကွာပြန်ပြောကွာရဲစကားနဲ့ပြောရင်လူရိုင်းပုံစံမျိုးပေါ့နော်အာကျွန်းသားပေါ့ဟာသဇယုတ်ပါပဲတတူကပရမအောင်စားဖြုတ်တဲ့နေ့ကတော့နီးပညာလည်းသိမသိတဲ့ခါကျတော့အဲကိုကကြောင့်တခုလုံးတတူရှိတယ်ဆိုတော့ makeup နဲ့ဟိုပါ body paint နဲ့ကိုရောပြီးတော့မှ gan နဲ့မှုတ်ပလိုက်တာပေါ့နော်မှုတ်လိုက်တော့တခုလုံးကတော့ပိတ်တော့ပိတ်သွားတယ်ဒါနဲ့ချွေးထွက်စရာချွေးပေါက်မရှိတော့ခေါင်းကနေပဲချွတ်တော့ဖျားတာပေါ့ခန္ဒီသူဇလန်းရည်သူကစိတ်ကူးရင်တာပေါ့နော်စိတ်ကူးရင်ထားတဲ့မျိုးနွယ်စုတစ်ခုပေါ့အဲဒီတကယ်ရှိနေတဲ့လူမျိုးနွယ်စုတော့မဟုတ်ပေါ့ဘဘကထော်ဆိုတာလေတကယ်တော့မရှိဘူးပေါ့နော်ရုပ်ရှင်ထဲမှာဇလန်းထဲမှာဒီလိုမျိုးဟိုဖန်ထီးထားတဲ့ဇက်ကောင်တွေပါနော်ဟိုဒရိုက်တာကတော့အမြင်ဆန်းအောင်ဆိုပြီးတော့အဲ့လိုမျိုးလေးလုပ်တာဆိုတော့ပို့ပြီးတော့လည်းဆန်းအောင်ကိုယ်လေးတစ်ခါမှမလုပ်ဘူးတဲ့ခရိုက်တာအားလည်းအဲ့လိုပဲ plot တွေတယောက်တစ်မျိုးစီပေါ့မြင်မြတ် plot ကဆိုတော်တော်ရည်ရတာလေသူအဲ့လိုဒုံးနဲ့ထိုးတာတို့သပင်းတို့ချွတ်တာအားနဲ့ကျွန်တော်ကဒီလိုလေးလုပ်မယ်ပေါ့နော်အားနဲ့စွန့်စံသမီးအစင်ပြေလားကိုယ်နဲ့တက်ခုံလိုက်မယ်ပေါ့နော်ရတယ်သူပြီးတော့ဓာတ်ဖက်ရည်စီတာတကယ်တကယ်လေးရေကိုခုံလန်းခုံသူလည်းမောက်ရဲ့လေအဲအိမ်သားတွေကရေတောက်ရတာတော့စတင်မှန်းသိတယ်ကိုရှိတယ်စတင်လုပ်တယ်ဒီကျွေးခွက်တွေဆိုလဲတေချာသူတို့ပြင်ဆင်ထားတာဘိုးတိုင်းတွေကဒါနဲ့မရဘူးပြီးတော့ဟောတာပဲအတိကွာအဲ့လိုမျိုးဖြစ်နေရပေါ့ပျော်စရာတော့ကောင်းပါတယ်အမှတ်တရပေါ့နော်73နေ့ပထမဆုံး first day first show မှာကျွန်တော်တို့အကုန်လုံးလာပြီးတော့ promotion လုပ်မယ်ပရိသတ်တွေနဲ့အတူလက်မှတ်လာထိုးပါမယ်ဟုတ်ကျွန်တော်တို့ဟိုတမလာယုံမှာဆုံးပါမယ်အားလုံးပဲလာခဲ့ပါလို့ဖိတ်ခေါ်ပါတယ်ဟေ့ခေါ်ရကွာမင်းညာဆောင်းဝေကိုဒီပန်းလေးပန်ပေးပါလားရတယ်ကွာရောအမတ်ရအများရဲ့ဟိုဇက်ရုပ်လေးရောကာရိုက်တာလေးတွေရောအားလုံးစမ်းကြတယ်เนาะစမ်းကြတော့ကြတော့အမတ်ရတဲ့အများကြီးပဲအဲပြီးတော့ဒါညီမတို့ဒီတစ်ခွက်လုံးပေါ့နော်စက်လေပေါ်မှာရိုက်တဲ့ဈေးနေတို့အညီမတို့ကလေနဲ့တစ်စင်မိတစ်စင်သွားတာပေါ့နော်အရင်ဆုံးတည်းကနေအဲစက်လေနဲ့အဲ့ဒီတင်မောလေးစီကိုအရင်သွားရတယ်ပြန်လဲစက်လေပေါ်ပြတ်တက်ပြီးတော့မှကန်းကြီးကိုပြန်သွားရတယ်ပေါ့နော်အဲ့တော့ခက်ခဲတယ်အများကြီးရှိပါတယ်ပြီးတော့နောက်တစ်ချက်ကဟိုပါပေါ့ကိုမြတ်တို့ပေါ့ကိုမြတ်ရဲ့ကိုကျူကာရဲ့ဥက္ကလရဲ့ပေါ့ဒါဟိုကိုမြင်ရတာကသူတို့အတွက်ဒီဆေးတွေပေါ့နော်ဆေးတွေထည့်ထားရတာနေရာခတ်တဲ့အမှန်တော့လေသူတို့ကလည်းပြောတယ်ချူပေါက်ပိတ်တယ်မြင်နေရတော့ကြတော့အိုးစိတ်မကောင်းဘူးလို့နေပေါ့နော်ဒါပေမဲ့ရိုက်တဲ့အခါမှာတော့သူရောမုံရောပေါ့ဒီဒါညီမတို့ရောက်တာစစီလုံးလုံးလေးနဲ့ဒါရိုက်ခဲ့တယ်ခိုင်းခဏတိုင်းမှာပါဝင်တဲ့အယောက်စီတိုင်းပေါ့ဒါသူ့ခိုင်းခဏလိုက်တာအကောင်းဆုံးကြိုးစားထားကြတယ်ပေါ့အဲ့တော့ဒီကားလေးကအမတ်တရားတွေရောအများကြီးပါပဲဟုတ်အသက်ဒရမာလေးလည်းဖြစ်တော့ကြည့်ရတဲ့အခါမှာကိုပြင်ကြည့်ရတဲ့အခါမှာတော့ကိုစိတ်ရုပ်လေးနဲ့အဆင်ပြေလို့ထင်တယ်အပြင်မှာလည်းဒီလိုကာရိုက်တာလေးပဲဆိုတော့အဆင်ပြေပါတယ်ဟုတ်ညီမတို့ဒီ9လပိုင်း23ရက်နေ့ကြာရင်ညီမတို့ဘောဘောကထောရုပ်ရှင်ကားကြီးရုပ်တက်มาပြီလို့ဒီကားလေးမှာဆိုရင်လည်းဒါအကို3ယောက်ပေါ့နော်ကိုမြင့်မြတ်ကိုချုကာဥခလိုင်းပေါ့နော်အကောင်းဆုံးကြိုးစားထားကြပါတယ်လို့ညီမတို့ညီမ3ယောက်လည်းအကောင်းဆုံးကြိုးစားထားပါတယ်အဲ့တော့ချစ်ပရိသတ်ကြီးကဒါတခဏဒါဘောအမောပြပြဖို့ပေါ့เนาะဒီဘောဘောကတော့ရွှေရှင်ကားကြီးကိုလိုက်ကြကြဖို့ဖိတ်ခေါ်ပါတယ်
ဝမ်းသာတယ်အေးစိတ်သူတင်တယ်ကောင်းတယ်အေးဒုက္ခပဲကွာပြင်ဆင်ရပါတယ်ဗာလဲဆိုတော့ကိုတဲ့ကိုရဲ့ဒီကားဆိုလို့ရှိရင်ကျွန်တော်ဟိုဘယ်လိုပြောမလဲရိုက်စားရိုက်ခဲ့တဲ့ရုပ်ရှင်တွေထဲမှာဆိုအစောပိုင်းထဲမှာလည်းပါတာပေါ့နော်ဒါကိုရဲ့စီနီယာတွေဖြစ်တဲ့ကိုမြင့်မြတ်တို့ကိုခေလိုင်တို့ဦးခေလိုင်တို့ ਨੇ ဒီလိုတွဲပြီးတော့ပထမဆုံးတရုပ်ဆောင်ရတဲ့ကားဆိုတော့ကျွန်တော်အနေနဲ့ကျတော့ဟိုအတွေ့အကြုံတစ်ခုအစ်စ်လည်းဖြစ်တယ်အဲ့ကာလာတော့ကျွန်တော်တော်တော်လေးဟိုအကြီးတွေနဲ့ဆိုတော့လေကိုကအငယ်စီနီယာဖြစ်နေတော့အကြီးတွေနဲ့အမိလိုက်ပြီးတော့ကိုလုံနိုင်တဲ့လောက်ကိုအစွမ်းကုန်ကျွန်တော်ကိုကျွန်တော်လုတ်ခဲ့ပါတယ်ပြီးတော့လဲဝင်းရံရပါတယ်အကြီးတွေကလဲကိုအပေါ်မှာဝင်းရံတော့အားလုံးတက်ညီလက်ညီလေးနဲ့တော့ရှိကြပါတယ်ဟုတ်အစားပြီးတော့ဒီကားကိုရိုက်អော်ကလေးကကျွန်တော်တို့ညဘောကတော့လူမျိုးတွေကអော်မယ်ပေါ့တော့စကားကိုကြဲကြဲကြီးអော်ပြောကြမယ်ဆိုတာနဲ့အဲ့မှာအကုန်လုံး on the same ပါတယ်မဲ့အဲ့လိုပဲအခုဆိုကြဲတဲ့អော်ပြီးတော့ပြောပြတာပါအဲ့ဒါလေးကတော့ဟိုဒီဘောကတော့ရဲ့အထားလေးပေါ့နော်ဟုတ်တချင်းရတဲ့ဒီကျွန်တော်တို့ဒီအကို Mr. Rock ဆိုတာကိုကျော်ပေါ့နော်အဲ့ဒီကိုကသူကကိုယ်တိုင်ရေးဆက်ပြီးတော့အဲ့လိုမျိုး soundtrack လေးကိုဖန်တီးတာပါအားလားပါအေးလေဆိုတာကြတော့ဥခက်လိုက်ထွင်ထားတဲ့ဟွာလေးပါဟို flow လေးပါတော့ဟုတ်ကဲ့တေလုံးပင်မြောင်ကြီးနဲ့ပြည့်နေတော့တပြို ground အမြောင်ကြိုက်တာတော့ပင်မြောင်ကြီးနဲ့ကြည့်နေတော့တပြို့တော့တမျိုးပါပြိသက်လည်းအမြင်ဆမ်းမှာပါဒီလိုကားမျိုးလေးရာဟိုမထွက်တာလည်းမတင်တာလည်းဟိုကြာပြီလေဒီလိုပုံစံမျိုးလေးတွေနဲ့ထွက်လာတာမျိုးပါမရှိတော့ဒါတော်တော်လေးကိုပြိသက်အတွက်တော့ထူးခြားမဲ့ကားလေးတကားလို့ပြောချင်ပါတယ်ဟုတ်အဲ့ဒါတော့အမှတ်တရပါပဲပင်မြောင်ကြီးနဲ့မြို့ထဲကြီးလည်းရှောက်သွားပါသွားဆိုတော့ဒါကြီးတော့အမှတ်တရပါပဲဟုတ်အဓိကပြိသက်စိတ်ဝင်စားမှုပါပဲသူတို့စိတ်ဝင်စားတဲ့အပေါ်မှာပဲကျွန်တော်တို့ကတင်ပြမှုတစ်ခုအနေနဲ့ဖြစ်သွားတာပေါ့နော်ဒီကဗျာဘာမှသွားရိုက်ခဲ့တယ်အလှပတရားတွေအဲ့တော်တော်လှတဲ့အဲ့ကဗျာဝါအဲ့တော့တော့မဖွင့်သေးဘူးရန်ကုန်မှာရိုက်တယ်ကဗျာဝါမှာသွားရိုက်ကြတယ်ပြိတ္တကြီးကိုလည်းလာကြည့်စေချင်ပါတယ်ဒီကားလေးကဘယ်လိုပဲဖြစ်ထူးခြားမှုတစ်ခုနဲ့ဟိုပြိတ္တကိုဟိုတင်ဆက်မဲ့အမောပြေစေနိုင်မဲ့ဟိုခဏတာတစ်ပြုတ်ခွေဝါးစေမဲ့ကားလေးဆိုလည်းမမားပါဘူးဖေးရတယ်ဘာဖြစ်လို့တို့ပြင်ဆင်တော့ပြီးကင်ရတယ်လို့ကိုဘေးအကြောင်းလို့ပြပြနေတယ်သူကခြေစောလည်းဆွနေတယ်ဇဝင်ခန်းတော့စစလို့ညီမ၃ယောက်ဒီဘောဘောကတော်လူမျိုးစုကိုတွားပြီးရှာတယ်ဇဝင်ခန်းလူမျိုးပေါ့ခါတိုက်တဲ့အမနိုင်ပြောရှင်ပင်လယ်ထဲမှာကိုကပင်လယ်ကိုလည်းအရန်ကြိုက်သွားတော့အရန်ကိုပျော်စရာကောင်းတယ်ပေါ့နော်အမတရားအနေနဲ့ပြောမယ်ဆိုလို့ရှင်စစလို့ဒီမင်းမီးလေးအားလုံးဒီကိုဦးခက်လိုက်ညဘက်ကြတော့စစလို့ဒီပင်လယ်စာတွေတဝါကြီးတဆကြပေါ့အမနိုင်ပြောအဲ့တော့အချိန်ကိုရဲတတိရတယ်ဒီကားထဲမှာအကြိုက်ဆုံးအခန်းဆိုလို့ရှင်စစကဒီကိုမြင့်မြတ်တို့ဦးခက်လိုက်တို့ကိုကျော်ကားတို့လို့အိမ်နာထဲမှာပေါ့တော့အိမ်နာရဲ့အရေကိုအဲ့သူတို့တက်တော့သူတို့ရိုက်နေတော့ကလည်းအရန်ကိုရီရတယ်အခုပြန်ကြည့်တော့လည်းအရန်ရအဲ့ခန်းလေးကိုတော့အရန်တဘောကြတယ်ရှင်အမနိုင်ပြောရှင်သူတို့တွေကတော့အရန်អော်ပြောတယ်ပဲကိုរីဘက်ကကြတော့ကိုကအရန်ကြီးអော်ပြောစရာမလိုဟုတ်အဲ့ခန်းလေးရရလေအဲ့လိုအထူးဆန်းလေးဖြစ်တာပေါ့နော်မပိုင်တော့အလုပ်လေကျေးဇူးအများကြီးတင်ပါတယ်ဒီကားလေးမှာပါဝင်ခွင့်ရတယ်ပေါ့နော်ပြီးတော့ဒီအနုပညာရှင်တွေအကုန်လုံးဒီကားထဲမှာပါဝင်နေညီကိုမောင်နှမတွေအားလုံးပြီးတော့ဒီ director ကိုပေါ့ကိုပေါ့နော်ဆွဆွလို့ရိုက်တော့ဆိုလို့ရှင်အမှန်တမ်းပြောတော့တော့ဘာခက်ခဲမှသိမရှိဘူးအနုပညာမောင်နှမတွေအားလုံးပျော်ပျော်ရွှင်ရွှင်နဲ့ပဲရိုက်ကြတာဆိုတော့လေဟုတ်ကဲ့ပါဒီကားလေးကိုလာရောက်ကြည့်ရှုဖို့တော့ဆွဆွကဖိတ်ခေါ်ပါတယ်လို့အားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်ငါတို့ရှာနေတဲ့ဘဘောကတော်ရင်ဇက်ကားလေးကကျွန်တော်ကိုဇော်မင်းမြောက်တကုံရဲ့ဇက်လေးပါတုတ်လုံးဖတ်လိုက်တဲ့အချိန်မှာကျွန်တော်ကြိုက်တာအဲ့ပားရိုက်တဲ့တစ်ချက်ပေါ့ပားရိုက်တဲ့တစ်ချက်နောက်ပြီးကျွန်းမှနေတယ်ပြီးရင်သူကမြို့ကိုတက်လာပြီးတော့အလွယ်လွယ်ချော်ချော်ဖြစ်တယ်ပေါ့သူ့ဇက်ကိုကြိုက်တာကျွန်တော်အဲ့အကြောင်းအရာပဲပေါ့ဒီဇက်လေးကိုရိုက်မယ်ဆိုပြီးတော့ခုနလူတွေပေါ့အမေကိုခင်လိုင်းတို့ကာရိုက်တာတွေချမယ်မင်းသမီးတွေချမယ်ချပြီးတော့အဲ့ဘယ်လိုခေါ်မလဲဇန်ညွန်းစာရေးဇန်ညွန်းရေးတော့လေကိုညောင်ညောင်နဲ့ကိုညောင်ဆိုတော့ညီညီပါမအောင်လဲကျွန်တော်နဲ့အဲ့သူနဲ့ကလည်းဟိုအရင်တည်းကတွဲလာတာလဲကြာပြီကျွန်တော်လူချင်းတဲ့ frame ကိုရအောင်သူလဲအကောင်းဆုံးကျွန်တော်ကိုရေးပေးခဲ့တဲ့အတွက်ဒီကားလေးကလက်ရှိအခြေအနေမှာတော့ပြည်သက်ရှိကိုရောက်လာတာပေါ့ပထမဦးဆုံးကတော့ဒီမြင့်မြတ်နဲ့ကိုခင်လိုင်ဖြစ်နေတော့ဒီ character အရလဲဒါဒီအရန်ခေါင်းတဲ့နေရာလူသူတွေနဲ့အယောက်ပေါက်နေပြီးတော့ဒီလူတွေနဲ့အဆက်အသွယ်ပြတ်နေတဲ့နေရာမျိုးလောက်ထားတဲ့အတွက်သူတို့ခန္ဓာကိုယ်မှာတက်တူးရှိလို့မရဘူးအဲ့တော့အတတ်နိုင်ဆုံးတော့ရအောင်တော့ကြိုးစားပြီးတော့ဖျောက်တာပေါ့တချို့နေရာတွေမှာကျွန်တော်စေးတွေဝါဖြစ်နေတဲ့ကြွတံလေးတွေပါလေးတော့နည်းနည်းပါပါရှိရပေါ့ဒါပေမဲ့ဇကားတကားလုံးနဲ့ခြုံကြည့်ရင်တော့ဟိုပြောင်းတော့ဖျောက်ထားပြီးတာပေါ့ဟုတ်မြောက်ခွန်ညူအိမ်ထဲမှာရိုက်တော့ပြဿနာမရှိဘူးကို့လူတွေပဲဆိုတော့ခင်းကောင်ပြောင်းကြိုက်လဲပြဿနာမရှိဘူးအဲ့ဒါအဲ့အော်တိုထွက်ရမယ်ဆိုလဲဆိုတော့အဲသူတို့တွေနည်းနည်းကြည်ကြောင်ကြတော့တာပေါ့အာဒီလိုကြီးနဲ့ပြစ်ပါမလားရှက်စရာကြီးဘာညာကဲရှက်နေလို့လည်းမရဘူးဒါရိုက်လဲရိုက်ပြီးနေတော့ထွက်ရမှာပဲဆိုတော့အဲအဲဆိုထွက်ဆိုလဲထွက်ကြဆိုသူတို့တော့အဲစင်တာတွေပါကြီးသွားပြောသွားတော့သူဖေမြောင်နေတော့ရှက်တော့ရှက်နေကြတာပေါ့ကိုကတော့မရှက်ဘူးလေဘာလို့ကိုမှမချွတ်ရတာဒီကားလေးကတော့ကျွန်တော်တို့ရှေ့မှာရည်စရာတွေပေးမယ်နောက်ဆုံးမှာတော့ကျွန်တော်တို့ပေးထားတဲ့ message လေးလည်းပြည်သက်ကြည့်တဲ့လူတွေရလိမ့်မယ်လို့ထင်ပါတယ်
ya ba no ho ku zo me myaw de goun ya salan le ba a la le ho che khan pi do ma a ma ro wa di bo bo ka thon ho na me le ya do a ma ro ku sait ku le ne ku phan di tha do ba no a la le ho prayat ko thu ja de ho ha ta ka le da ga a nei ne chi sin pe chin lo yai ku phit da ba nyama le tayau saung ne character ja do a ma ro a ma director ko paung ne tai min mi do bo bo ka thon 3 yaw ko adhika tha pi yue che ba de adhika main actor do di myet myet ba myet myet ne atwe phe atwe pi do tayau saung me actor ကိုခင်လိုင်းတို့ဂျိုကာတို့လည်းအမားတို့တိုင်ပင်ပြီးတော့ရွေးချယ်ဖြစ်သွားတာပါဇလန်းရပါတော့ဒီပရက်ရှိုးမတိုင်ခင်လေးပေါ့နော်ခဏခဏအချိန်ချင်းပြန်စစ်ပြီးတော့အမားတို့ချိန်ချင်းတီးဖြတ်ပြီးတော့မှဒီကားလေးကိုကိုစိတ်ချိတ်ဖြစ်ပြီးဆိုတော့မှပရိသတ်ရှိကိုအမားတို့ချပြတာပါအပရိသတ်တွေအနေနဲ့လည်းအားရချင်တဲ့လို့အမားပြန်ပြီးတော့အတန်ကြားရတဲ့အတွက်ကိုခံနေထားတဲ့ပုံမှာဟိုဝမ်းသာပါတယ်ဒီဘောဘောကထောဒီဟာတာဇံမျိုးရုပ်ရှင်ဇာကားယူပေါ့နော်လာရောက်ချီချီအားပေးကြပါလို့ဟိုအချိန်ပေးပြီးတော့ငွေဟုတ်ငွေကုန်ခံပြီးတော့လာရောက်ကြည့်ရှုကြားတဲ့ပြည်သက်တွေနေနဲ့လဲဟိုချိန်ကုန်ရကြိုးငွေကုန်ရကြိုးနဲ့မှာပါလို့အမားတို့နေနဲ့ကလည်းအများကြီးစူးစမ်းပြီးတော့ဖန်တီးထားပါတယ်လို့ဖေးရတယ်ဒီဇလန်ကတော့ Professor Doctor တိုက်ကမှာစောင်းဝင်မိုးဆွေမျိုးပါဆိုတဲ့တမိတအုပ်ရှိပြီးတော့ Professor Doctor တိုက်ကကနိုင်ငံသားမှာပေါ်ပေါ်ကထလူမျိုးများရဲ့အကြောင်းစာရင်းပြည့်စုံနေတဲ့အုပ်ဝဲဖြစ်ပါတယ်ဖေးဖေးအရန်တွေ့ခြင်းတွေပေါ်ပေါ်ကထရင်းဘောဘောကထောဒီနေ့မှာတော့စောင်းဝင်ရုံးမိမာတော့ရောအပြော့ကူးခက်ကြရင်ပေါ်ပေါ်ကုပေါ်ပေါ်ပိပေါ်ပေါ်ကောလို့တောင်းရတဲ့ဆင်းရဲကြပြီးတော့ငါတို့ရှာနေတဲ့ပေါ်ပေါ်ကထောတွေငါတို့ရှေ့ရောက်လာပြီကုပိကောတောင်းရကူကျွန်တော်တို့အိမ်ခေါ်လာခဲ့ပြီးဦးလေးဖြစ်သူ George နဲ့အတူနေခိုင်းခဲ့ပါတယ်အဲ့တော့ဒီနေ့ကစပြီးမင်းတို့တော့ငါနဲ့အိတ်ရမယ်ဆက်ပါရှိလို့ပြင်းနေလို့ကွာဆန္ဒရှိလို့ပေးတာကျွန်းပေါ်မှာနေတဲ့ကုပိကော်ရို300ဟာမြို့ပေါ်ရောက်တဲ့အခါမှာဘလို့အလဲရီလုံးလဲတိုက်လာပြီလေကွာသေပြီကွာတောင်းပြန်လာတောင်းဝင်ပြောပြီးတော့ဘာဖြစ်လို့ပြန်လာမတောင်းတာလဲဟာပရိုဖက်ဆာဟောင်းဒေါက်တာလိုင်းဟောင်းပရိုဖက်ဆာဒေါက်တာတိုက်ကကိုဘလို့ရီလက်စားချင်လဲဆိုတာကိုတော့လေဗန်နာရုပ်ရှင်ထုတ်လုပ်ရေးကနေထုတ်လုပ်ဖြန့်ချိသွားမှာဖြစ်ပါတယ်ကိုတင်ဆက်ပေးခဲ့တဲ့ဘဘောကတော်စရရုပ်ရှင်ဇာတ်ကားကြည့်ရဆိုလို့ရှိရင်လူတိုင်းဟာမိမိလိုချင်တဲ့အရာကိုအဝေးမှသာရှာနေကြပြီးတော့အနည်းမှမရှာကြတဲ့အကြောင်းကိုဟာတာဆမ်မြူပုံစံနဲ့ပြိသက်တွေအမြင်စမ်းပြစွာမြင်တွေ့စေရန်ရိုက်ကူးထားတဲ့ဟာတာဆမ်မြူဇာတ်ကားကောင်းတကားဖြစ်တဲ့အတွက်ပြိသက်တွေလည်းဒီဇာတ်ကားကိုတောင်းရောက်ကြည့်ရှုပါလို့တိုက်တွန်းနေပဲဒီတစ်ပတ် Next Movie အစီအစဉ်ကနေနှုတ်ဆက်လိုက်ပါရရှင်ကြည့်ရှုအားပေးခဲ့ကြတဲ့ပြိသက်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရရှင်